အားလုံးပဲမင်္ဂလာပါ Audiobooks မြန်မာ2020 channel ကနေပြီးတော့ပြန်လဲကြိုးစားလိုက်ပါတယ်အခုတော့ပတ်ပြပေးမှာကတော့ဆရာဇော်ဝင်းကျူပြင်မနာဘာသာပြန်ဆိုထားတယ်အသေးစားစီးပွားရေးလုပ်ငန်းအတွက်တင်ရက view ဟာဒီကတော့ War for Small Business ရဲ့အပိုင်းသုံးစစ်မြေပြင်အတွက်အခြေခံသဘောတရားများကအခန်းရှိဇွဲကောင်းမှုကိုဖတ်ပြပေးမှာဖြစ်ပါတယ်ရှုံးနေမှုဆိုတာဘာလဲဆိုတာကိုစီးပွားရေးတုံ့ပြန်ရှင်တွေကသိကြပါတယ်ဒါပေမဲ့အောင်မြင်တဲ့လူတွေဟာနောက်လာမယ့်တိုက်ပွဲတွေကိုနိုင်ရဖို့မစုံမနစ်လုံလဆိုင်ထုတ်သူတွေဖြစ်ပါတယ်။အသေးစားစီးပွားရေးလုပ်ငန်းတွေကိုဦးဆောင်နေတဲ့လူတွေဟာစိန်ခေါ်မှုတွေအများကြီးကိုခံနိုင်ရှိရမှာဖြစ်ပြီးသူတို့ဟာရှုံးနိမ့်မှုကိုတဲ့တဲ့ကြီးကြည်ပြီးအနိုင်ယူရမှာဖြစ်ပါတယ်။တကယ်တော့ဇွဲကောင်းမှုဟာအောင်မြင်တဲ့အသေးစားစီးပွားရေးလုပ်ငန်းတွေနဲ့တခြားသူတွေအားလုံးကိုခွဲခြားထားတဲ့အဓိကအရာတစ်ခုဖြစ်ပါတယ်။အဲ့ဒါဟာစွန့်စူးနေတဲ့ခွဲခြားလို့မရတဲ့အရာဖြစ်ပါတယ်။ဒီပညာရှိကြီးအတွက်တော့အားအနည်းဆုံးစစ်တက်ကတော့မှန်ကန်တဲ့စိတ်ဓာတ်နဲ့ဆိုရင်အောင်မြင်မှုကိုရနိုင်ပါတယ်။အားအနည်းချက်ကိုအားသာချက်ဖြစ်အောင်ပြောင်းလဲပစ်ဖို့နဲ့ရန်သူကိုနိုင်ယူဖို့အတွက်ဘယ်အခွင့်အရေးမျိုးကိုမှလက်လွတ်မခံဖို့သူကကျွန်တော်တို့ကိုတန်ညွှန်ပါတယ်။အခက်ခဲတွေရောက်လာတဲ့အခါအဲ့ဒီအခက်ခဲတွေကုန်ခန်းသွားတဲ့အထိထိုင်ပြီးစောင့်နေနိုင်လောက်အောင်အသေးစားစီးပွားရေးလုပ်ငန်းတွေမှာအရင်အမြင့်တွေမရှိပါဘူး။ကျွန်တော်တို့ဟာတစ်ခုခုကိုဆောင်ရွက်ရမှာဖြစ်ပြီးစွန့်စည်းရဲ့အခြေခံသဘောတရားတွေကိုတိုင်းတာဆောင်ရွက်ကြဖို့ကျွန်တော်တို့ကိုကောင်းကောင်းအကြံပေးထားပါတယ်။သူတို့တစ်ခုခုကိုရှာဖွေမယ်ဒါမှမဟုတ်တည်ဆောက်မယ်။ပြီးရင်အဲ့ဒါကိုရောင်းမယ်လို့လူတွေကပထမဆုံးဆုံးဖြတ်ပြီးကြတဲ့ကဇွဲကောက်မှုဆိုတာဟာစွန့်ဦးတည်ထင်လူတွေရဲ့ဆောင်ပုတ်ဖြစ်လာခဲ့ပါတယ်။20ရာစုရဲ့ပထမတစ်ဝက်အတွင်းမှာစခဲ့တဲ့အောင်မြင်စာပေအားလုံးဟာအလျှော်မပေးပဲဇွဲကောင်းကောင်းနဲ့ဆက်လုပ်ဖို့အကြောင်းတွေကြီးပဲဖြစ်ပါတယ်။စွန့်စည်းအကြောင်းဒါမှမဟုတ်ဘူးဆွဲခဲ့တဲ့အသေးစားစီးပွားရေးလုပ်ငန်းအကြောင်းလေ့လာမှုမှန်သမျှမှုထဲမှာဇွဲကောင်းမှုအကြောင်းဟာမပါရင်မပြီးခဲ့ပါဘူး။စိုက်ဘာလုံခြုံရေးနဲ့ကာကွယ်ရေးကဏ္ဍအတွက်ဝန်ဆောင်မှုပေးနေတဲ့သတင်းချက်လက်ဒီပညာကုမ္ပဏီတစ်ခုဖြစ်တဲ့ ISHB ရဲ့ President နဲ့ CEO ဖြစ်သူ Noah Thomas Leakes ကအောင်မြင်မှုအတွက်လိုအပ်တဲ့စူးစမ်းအားထုတ်မှုဇွဲကောင်းမှုနဲ့စည်းကမ်းရှိမှုရဲ့ပမာဏကိုလျှော့မတွက်ပါနဲ့အဲ့ဒါကိုလေးထားပြီးပြောရမယ်ဆိုရင်ဆုံးမှာမဟုတ်ပါဘူးပြဿနာတွေဟာရှိနေမှာဖြစ်ပြီးအဲ့ဒီပြဿနာတွေကိုကင်တွယ်ဖြေရှင်းဖို့အတွက်သင်ကစိတ်ရောကိုယ်ရောတတ်ဝင်ယုံကြည်မှုအပိုင်းရောအသင့်ဖြစ်နေရပါမယ်အလုံးနည်းနည်းကလေးလုပ်ပြီးချမ်းသာအောင်စီးပွားရေးလုပ်ငန်းတစ်ခုကိုစလုပ်မယ်ဆိုရင်တော့သင်ဟာလမ်းမပေါ်ကိုရောက်နေပါပြီလူတစ်ယောက်ဟာခရီးလမ်းဆုံးကိုမစဉ်းစားပဲခရီးသွားရတာကိုပဲပျော်နေတဲ့အလုပ်ကိုလုပ်ရပါမယ်ချမ်းသာကြွယ်ဝမှုကိုရှာဖွေသူတွေဟာဘယ်တော့မှအဲ့နေရာကိုမရောက်ပါဘူးလို့ပြောပါရယ်ဒီနေရာမှာ leaks ရဲ့အတိတ်ပဲဖွင့်ဆိုမှုဟာပြီးခဲ့တဲ့ခန်းမှာပေါ်ပြခဲ့တဲ့စွန့်စူးရဲ့ဖိုးတိုက်တဲ့နိုင်ငံရေးသနားနဲ့သွားပြီးစင်တူနေပါရယ်အရေးတားမှုများကိုစောက်ကင်ထရန်အသင့်ဖြစ်နေမှုစွန့်စူးစီကကျွန်တော်အကြိုက်ဆုံးစာတပိုက်တစ်ခုရှိပါတယ်အဲ့စာပိုက်ဟာအသေးစားစီးပွားရေးလုပ်ငန်းကိုလုပ်ကင်ပြီးတိုက်ပွဲဝင်သူတွေအားလုံးကသူတို့ရဲ့ဦးနှောက်ထဲမှာထွင်းပြီးရေးထည့်ထားရမယ့်စာပိုက်လေးဖြစ်တယ်လို့ကျွန်တော်ယုံကြည်ပါတယ်။အခက်အခဲတွေကြားတဲ့ကိုရောက်နေတဲ့ကျွန်တော်တို့ဟာအရေးတောင်မှုတစ်ခုကိုဖမ်းဆုပ်ထားဖို့အမြဲအသင့်ဖြစ်နေမယ်ဆိုရင်ကျွန်ုပ်တို့ဟာကံစိုးမှုမောင်ကြားတဲ့ကကျွန်ုပ်တို့ကိုကျွန်တော်တို့ဆွဲထုတ်နိုင်မှာဖြစ်ပါတယ်။ကျွန်တော်တို့ဟာအရေးနိုင်မှုတွေကအောင်နိုင်မှုကိုဆွဲထုတ်ဖို့အမြဲအသင့်ဖြစ်နေရပါမယ်။ကံမကောင်းတာကိုကျော်လွှားလွန်မြောက်ဖို့အသင့်ပြင်ထားရပါမယ်။မောလုပ်ငန်းရဲ့နောက်ွယ်ကလူတွေဟာအခက်ခဲကိုနားလေကြပါတယ်။သူတို့ဟာသူတို့ကိုတားဆီးပိတ်ပင်နေတဲ့အခက်ခဲအပြတ်မှောက်တွေကိုကျင့်သားရနေပါပြီ။ဒါပေမဲ့အဲ့ဒါကိုလွန်သွားတဲ့အခါမှာတော့တင့်အဖွဲ့အနေနဲ့အားနည်းချက်ကိုအားသာချက်ဖြစ်အောင်ပြောင်းလဲပြင်နိုင်ဖို့အတွက်တင်ဟာမျှော်လင့်မထားတဲ့အရာတွေနဲ့ပတ်သက်ပြီးအသင့်ဖြစ်နေဖို့လိုအပ်ပါတယ်။ခက်ခဲတဲ့စီးပွားရေးအဆောက်အအုံတစ်ခုဟာအဲ့ဒီအခြေခံသဘောတရားအတွက်ဥပမာကောင်းတစ်ခုကိုပေးပါတယ်။တင်ပြိုင်ဘက်တွေဟာရုံးကန်ကြိုးစားနေရရင်ဖြက်လန်းကလိုက်ကောင်းလိုက်သွားနိုင်ပါတယ်။ရေရှည်ကြိုးမျက်ကိုအနာခံပြီးရေတုကြိုးမျက်ကိုရယူဖို့ကြံစီကောင်းကြံစီသွားနိုင်ပါတယ်။ကမူးရှူတို့ဖြစ်ပြီးဖောက်ပြန်တဲ့ဆုံးဖြတ်ချက်တွေကိုခြောက်ကောင်းခြောက်သွားနိုင်ပါတယ်။ကြီးမားတဲ့ရည်ရွယ်ချက်ကိုမျက်ချီပြက်ကောင်းပြက်သွားနိုင်ပါတယ်။အဲ့ဒီချိန်တွေကိုတင့်အတွက်ကြိုးရှိအောင်တင့်ကဘယ်လိုအသုံးပြုနိုင်သလဲ။မဟာဗျူဟာကိုဇောင်းပြတဲ့ကုမ္ပဏီတွေဟာကြမ်းတမ်းခတ်ခဲတဲ့ကာလတွေမှာသူတို့ရဲ့ပြန်ပက်တွေစီကအကောင်းဆုံးဈေးဝယ်သူတွေရဲ့15ရာခိုင်နှုန်းကနေ20ရာခိုင်နှုန်းအထိကိုအရယူဖို့အခွင့်သာတဲ့အနေအထားကို
အမိဖမ်းဖို့အသင့်ရှိကြတယ်လို့မားကတ်တင်းကျွမ်းကျင်သူစာရေးဆရာ J. Abraham ကယုံကြည်ပါတယ်ကြီးပွားတိုးတက်ရေးကိုလေးထားတဲ့မဟာဗျူဟာကိုချမှတ်ခြင်းအဖြစ်ဒီစီးပွားရေးလုပ်ငန်းတွေဟာဈေးကွက်ထဲမှာဖောက်တဲ့အသစ်တွေရဲ့အများစုကြီးကိုအမိဖမ်းကြပါတယ်အဲ့ဒီအထဲမှာအဲ့ဒီကုန်ပစ္စည်းဒါမှမဟုတ်ဝန်ဆောင်မှုကိုအရင်တုန်းကလိုအပ်မှုမရှိခဲ့တဲ့ကတ်စတန်ရာတွေလည်းပါပါတယ်အဲဒါကြောင့်သင်ဟာကြဆင်းနေတဲ့စီးပွားရေးအဆောက်အအုံတစ်ခုမှလို့အခက်အခဲကိုကြိုးရှိအောင်အသုံးချမဲ့အနေအထားမှာရှိတယ်ဆိုရင်ဈေးကွက်ထဲမှာရှိတဲ့ဈေးဝယ်သူအသစ်တွေအကုန်လုံးကိုသင်ကဆွဲဆောင်နိုင်တယ်လို့သူကရှင်းပြပါတယ်အဲဒီဟာကိုပြိုင်ဘက်တွေစီကအကောင်းဆုံးအကျိုးမြတ်ရှိဆုံးထက်တလဲလဲအဝယ်ဆုံးသင်ပြိုင်ဘက်စီကဝယ်နေကြဈေးဝယ်သူတွေနဲ့နှီးဆက်ဆုံး15ရာခိုင်နှုန်းကနေ20ရာခိုင်နှုန်းအထိနဲ့ပေါင်လိုက်ပါဒါဆိုရင်ခိုင်မာတဲ့ဈေးကွက်တစ်ခုထဲမှာတော့တင်ပြီးမြောက်နိုင်တဲ့အရာကိုနှစ်ဆလုံနိုင်ပါတယ်။ဒါပေမဲ့အာသာချက်ကိုအမိဖမ်းဖို့အသင့်ဖြစ်နေမှုထဲမှာသတိပေးစရာတချို့ရှိနေပါတယ်။ခန္ဓာရည်ရှိအောင်အသင့်ဖြစ်နေမှုထဲမှာတတိဇွဲနဲ့အမျှော်မြင်တွေကိုလိုအပ်ပါတယ်။ဒုက္ခဖြစ်နေတဲ့အချိန်မှာဆိုရင်ဝန်ခံမှုတစ်ခုကိုလိုအပ်ပါတယ်။အဲ့ဒီအရာရဲ့တားကောင်မဖြစ်ပဲအဲ့ဒီအရာကိုကြော်လွှားဖို့အတွက်အချိန်နဲ့တစ်ခုကိုဖန်တီးယူတဲ့တွန်းအားတစ်ခုကိုလိုအပ်ပါတယ်။ကျွန်တော်ရဲ့ကိုကိုကိုကာကွယ်ရေးလေ့ကျင့်မှုနဲ့တခြားလူတွေပေါ်စောင့်ကြည့်လေ့လာမှုတွေမှာလူနှမျိုးကိုကျွန်တော်တွေ့မှုပါတယ်ပြီးတော့အဲ့ဒီလူနှမျိုးတွေမှာအစိမ့်ကသက်လူသစ်တွေနဲ့ထိရောက်တဲ့လေ့ကျင့်တင်ကြားမှုကိုတကယ့်ပိုင်ဆိုင်ထားသူတွေနှစ်မျိုးသလုံးရှိပါတယ်ပထမပုဂ္ဂိုလ်အမျိုးအစားကသူဟာတိုက်ခိုက်မှုဒါမှမဟုတ်ထိုးနှက်မှုတစ်ခုရဲ့တားကောင်အမှန်တကယ်ဖြစ်လာလိမ့်မယ်ဆိုတဲ့အသိရှိမှုနဲ့မနေတဲ့အတွက်အဲ့ဒီလိုထိုးနှက်တိုက်ခိုက်မှုမျိုးပေါ်ပေါက်လာခဲ့ရင်လုံးဝအောက်တော့အဆင့်အတက်မဖြစ်ပဲနေပါလိမ့်မယ်။ဘာမှမသိလိုက်ပဲအငိုင်းမိသွားတဲ့အတွက်အဲ့ဒီပုဂ္ဂိုလ်ဟာအလျှော့ပူပေးတဲ့သားကောင်တစ်ယောက်ဖြစ်လာပါလိမ့်မယ်။ဒုတိယမျိုးသားကတော့သူတို့ရဲ့ဘဝဟာလေ့ကျင့်တင်ကြားမှုအပေါ်မှာမူတည်နေသလိုခံယူပြီးလေ့ကျင့်တင်ကြားပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီလိုဖြစ်ရမျိုးဟာဖြစ်လာနိုင်တယ်လို့သူတို့ကယုံကြည်ထားကြလို့ပါပဲ။တနည်းအားဖြင့်တယောက်ယောက်ကသူတို့ကိုပြင်းထန်တဲ့ပြစ်မှုကြီးရဲ့သားကောင်တစ်ယောက်ဖြစ်အောင်လုပ်ဖို့ကြိုးစားနိုင်တယ်လို့သူတို့ကနားလည်ထားတဲ့အတွက်အဲ့ဒီဟာကိုလက်ခံဖို့သူတို့ကညှင်းပယ်ကြပါတယ်တိုက်ခိုက်ခြင်းခံရဖို့ဆိုရာဟာဖြစ်နိုင်ခြေတစ်ခုပဲဆိုတဲ့ယူဆချက်ကိုခံယူနှလုံးသွင်းထားပြီးအနိုင်ရမှုကိုစွန့်ကိုင်ဖို့အသင့်ပြင်ထားတဲ့အဖွဲ့တစ်ဖွဲ့ဟာရှုံးနေမှာမဟုတ်ပါဘူးအသေးစားစီးပွားရေးလုပ်ငန်းခေါင်းဆောင်တွေဟာလည်းအဲ့ဒီလိုပါပဲတင်ရင်ဆိုင်နေရတဲ့ချင်းချောက်မှုတွေကိုသင်နားလည်ပြီးအဲ့ဒီချင်းချောက်မှုတွေအတွက်အသင့်ဖြစ်နေရင်ဖြစ်လာမဲ့စိုးကျိုးတွေကိုတင်စီမံခံကွယ်နိုင်ပါလိမ့်မယ်။အခက်ခဲတွေကိုအားသာချက်တွေဖြစ်အောင်ပြောင်းလဲပြဖို့တင့်ဖြစ်နေရင်တင့်ဟာတင့်ဖွဲ့စည်းကိုဘေးအန္တရာယ်ကတက်တာရရအောင်လုပ်နိုင်ပါလိမ့်မယ်။လုံလဲလုံပါလိမ့်မယ်။အစဉ်တင့်ဖြစ်မှုရဲ့အစိတ်ပိုင်းတစ်ခုကတော့တင့်ကိုအောင်းအောင်းမြင်မြင်တိုက်ခိုက်သွားမှာကိုကာကွယ်တားဆီးပေးတဲ့အနေအထားတစ်ခုကိုရယူထားတာပဲဖြစ်ပါတယ်။ရန်သူကတော့လာပါလိမ့်မယ်။ဒါပေမဲ့တင့်ရဲ့အစင်းတင့်ဖြစ်မှုကိုတင့်ကထိန်ချုပ်ထားနိုင်ပါတယ်။ရန်သူလာနိုင်ခြင်းမရှိဘူးဆိုတော့ဖြစ်နိုင်ခြင်းအပေါ်မှာအာမကိုပဲရန်သူကိုရင်ဆိုင်ဖို့ကျွန်ုပ်တို့ရဲ့အသင်ဖြစ်နေမှုအပေါ်မှာပဲအာကိုကိုတိုက်မှာမဟုတ်ဘူးဆိုတော့ခွင်လန်းပေါ်မှာအာမကိုပဲကျွန်ုပ်တို့ရဲ့အနေထားကိုတိုက်လို့မရတဲ့အနေထားဖြစ်အောင်လှုပ်ထားတဲ့ပုံမှာပဲအာကိုကိုတင်ကဗျူဟာကကျွန်ုပ်တို့ကိုတင်ကြားပေးပါတယ်။အခက်ခဲကြတဲ့ဆိုတာမဆုံးမနဲ့ကြိုးစားဖို့အတွက်ဒါမှကထူးခြားတဲ့အောင်မြင်မှုကိုပိုင်ဆို့ဖို့အတွက်ပါတည်ကြတဲ့အင်အားတစ်ခုဖြစ်နိုင်တယ်လို့ကျွန်တော်တို့ကိုစွန့်စုကပြောပါတယ်။အားနေချက်ရဲ့မဟာဗျူဟာတန်ဖိုးနဲ့ပတ်သက်ပြီးဟောဒီလမ်းညွှန်ချက်ကိုဆွဲဆွဲမြဲမြဲမှတ်ထားပါ။တတတမှာအောင်ပွဲရအောင်တိုက်ခိုက်နိုင်စွမ်းရှိတဲ့အချိန်ဟာအနေရဲတဲ့ကိုအဲ့ဒီတက်ရောက်သွားတဲ့အချိန်ဖြစ်တယ်ဆိုတာသိကြပါတယ်။ကောင်းသောအာယုံဆိုင်မှုတစ်ခုကိုထိန်းသိမ်းထားပါ။သင်ဟာသင်ရဲ့ဖွဲ့စည်းတစ်ခုလုံးမှာကောင်းတဲ့သဘောထားအမြင်တစ်ခုဖြစ်ပေါ်လာအောင်လုပ်ပြီးအဲ့ဒီသဘောထားအမြင်ကိုထိမ့်သိမ့်ထားနိုင်နေဆိုရင်အောင်းနိုင်မှုအတွက်ထိုးနှက်မှုတစ်ခုကိုလုပ်ဖို့လိုအပ်တဲ့အခြေအနေတွေကိုဖန်တီးပေးမယ်လမ်းကြောင်းပုံမူတင်ကောင်းကောင်းကြီးရောက်နေပါလိမ့်မယ်များသောအားဖြင့်အခက်ခဲပုံမှာမညီညွတ်မှုတွေတာဟာဇာတာမဖြစ်မှုတွေနဲ့တုံ့ပြန်ကြပါတယ်အဲ့ဒီတုံ့ပြန်မှုတွေဟာလူတွေကြားထဲမှာနှစ်သိမ့်စကားတွေနဲ့အပြက်စကားတွေကိုသာဖြစ်ပေါ်စေပါတယ်ကောင်းဆောင်မှုမှာအကောင်းမြင်တတ်မှုဟာဒီလိုအချိန်တွေမှာအထူးသဖြင့်အရေးကြီးပါတယ်တို့ရဲ့တိုက်ခိုက်မှုဟာလုံတဲ့လုံထိုက်တဲ့တိုက်ခိုက်မှုဖြစ်တဲ့အတွက်အောင်မွေးကိုရနိုင်တယ်လို့သူတို့ရဲ့စိတ်ကိုလှုံ့ဆော်ထားတဲ့အခါအစုဖွဲ့တွေဟာမတော်လန့်နိုင်လောက်ဘူးလို့ထင်ရတဲ့စိန်ခေါ်မှုတွေကိုကြော်လွှားအနိုင်ယူနိုင်ပါတယ်စစ်တပ်ဟာကနာမငြိမ်ဖြစ်နေပြီးယုံကြည်မှုမရှိတဲ့အခါ
ပြဿနာဟာကျန်တဲ့ဗဒေရရိမင်းသားတွေစီကလာမှသိကြပါတယ်။ဒါဟာစစ်တပ်ထဲကိုမင်းမဲ့စရိုက်တွတ်သွင်းပြီးအောင်နိုင်မှုနဲ့ဝေးအောင်လုပ်လိုက်တာပါပဲ။ကနာမငြိမ်မှုမယုံကြည်မှုနဲ့တခြားမကောင်းမြင်တဲ့ပုံစံတွေကိုကင်တွယ်ပြီးနိုင်အောင်လုပ်ရပါမယ်။အဲ့ဒီအရာတွေဟာအသေးစားစီးပွားရေးလုပ်ငန်းတစ်ခုလုံးထဲမှာရရဆက်ဆက်ပြန့်နှံ့သွားမယ့်ယောဂတစ်ခုဖြစ်ပါတယ်။အဲ့ဒီလိုပြန့်နှံ့သွားမယ့်အစားခိုင်မာတဲ့ကောင်းဆောင်တွေဟာအကောင်းမြင်မှုနဲ့အောင်နိုင်မှုဆိုတဲ့ယဉ်ကျေးမှုတစ်ခုကိုဖန်တီးပေးတဲ့အတွက်အောင်နိုင်မှုရအောင်သူတို့ကိုဥဆောင်မှုလူတွေကသူတို့ကိုယုံကြည်ကြပါတယ်။ဤပညာလုပ်ငန်းပြိုလဲမှုနဲ့စက်တင်ဘာ17ရက်ရေခင်းရဲ့နောက်ပိုင်းဖြစ်တဲ့2001ခုနှစ်မှာ GuideWire Software Company ရဲ့ CEO ဖြစ်သူ Marcus Rue ဟာအာမခံလုပ်ငန်း Software Company ကိုပူးတွဲတည်ထောင်ခဲ့ပါတယ်။အဲ့ဒီအချိန်ဟာကုမ္ပဏီတစ်ခုကိုစာပြီးလုပ်ဖို့အတွက်မျှော်လင့်ထားတာနဲ့စံကျင်ဘက်ဖြစ်မဲ့အချိန်တစ်ချိန်ဖြစ်တယ်ဆိုတာကိုသူကအတိအမှန်ပြပါတယ်။အဲဒါကြောင့်ကုမ္ပဏီတည်ထောင်တဲ့အခြေခံသဘောတရားတွေကတစ်ခုဟာအခက်အခဲအကျင့်တဲတွေကိုပွေဖက်ထားဖို့ဖြစ်နေပါတယ်။ GuideWire Software Company ကြီးရဲ့နောက်ကွယ်ကလူတွေဟာဖောက်တဲ့တွေအတွက်ခက်ခဲတဲ့ပြဿနာတွေကိုဖြေရှင်းဖို့အတွက်အဲ့ဒီချက်ကိုသူတို့ရဲ့ရည်ချင်းကိုညွှန်ပြမယ်။နောက်ထပ်အချက်တစ်ချက်ဖြစ်အောင်လုပ်ဖို့ကြိုးစားခဲ့ကြတယ်လို့ New York Times သတင်းစာကြီးကိုသူကပြောပါတယ်။ဒီနေ့မှာတော့ GuideWire Software Company ကို NYSE New York Stock Share တိုင်းမှာလူသိရှင်ကြားရောင်းဝယ်နေကြပါပြီ။အနာဂတ်ကိုအကောင်းမြင်မှုဟာအဖွဲ့တွေကသူတို့ရဲ့ခေါင်းဆောင်တွေစီကကြားခြင်းနဲ့ကြားဖို့လိုအပ်တဲ့အဓိကအရာတစ်ခုဖြစ်တယ်လို့ Rue ကပြောပါတယ်။သူတို့ဟာရိုးသားဖြောင့်မတ်မှုကိုလိုချင်ကြတယ်။ဒါပေမဲ့ခင်ဗျားတို့ရဲ့ရှိမှကျွန်တော်ရှိတယ်။ဒီကာလအတွက်ကျွန်တော်ဒီမှာရှိနေတယ်။ကျွန်တော်တို့မှာစိန်ခေါ်မှုတချို့ရှိနေတယ်။အဲ့ဒီစိန်ခေါ်မှုတွေကိုကျွန်တော်တို့ဆွမ်းဆောင်နိုင်ပါတယ်ဆိုတဲ့သတင်းစကားလိုအနာဂတ်အတွက်မျှော်လင့်ချက်ကိုလည်းသူတို့ကအမှန်တကယ်လိုချင်ကြပါတယ်လို့သူကပြောပါတယ်။စွန်စုကပြောထားသလိုဒီစကားကိုအခက်အခဲတွေကြားထဲမှာတစ်ချိန်နှစ်ချိန်သာမဟုတ်ပဲအချိန်ချင်းဖန်ဖန်တသက်သမတ်တည်းပြောနေရမှာဖြစ်တယ်ဆိုတာကိုအဖွဲ့ကိုအောင်းနိုင်မှုစီရောက်အောင်တွန်းပြီးမပို့ရသေးပေမဲ့တွန်းပြီးပို့ပြီးတော့မယ်ခေါင်းဆောင်ကတည်ပါတယ်။မိသည့်ချိန်တွင်တိုက်ရမည်ကိုတည်ပါ။ဘယ်ချိန်မှာတိုက်မယ်ဘဲချိန်မှာတိတ်တိတ်ကလေးပြန်ထွက်ပြီးပိုပြီးကောင်းတဲ့အချိန်တွေနေနဲ့ပိုပြီးအကျိုးရှိမဲ့နေ့အတွက်တိုက်ပွဲကိုဘဲချိန်မှာခြံထားမယ်ဆိုတာကိုသိတာဟာစွန့်စုအတွက်အင်မတန်မရှိမဖြစ်လိုအပ်တဲ့အခြေခံသဘောတရားတစ်ခုဖြစ်ပါတယ်။တခါတလေမှာအဝိုင်းခံထားရပြီးတေးရေးရှင်ရေးဖြစ်နေတဲ့နေရာမျိုးမှာတိုက်ခိုက်ဖို့လိုအပ်ပါတယ်။ကြံတဲ့အချိန်တွေမှာတော့ထိတ်တိုက်ရင်ဆိုင်ဖို့ဆိုတာဟာတင့်အတွက်အကျိုးရှိမှုအပေါ်မှာမူတည်ပါတယ်။တေးရေးရှင်ရေးဖြစ်နေတဲ့နေပင်မှာချက်ချင်းအေးအေးယူဆောင်ရွက်မှုကိုလိုအပ်ပါတယ်။ဟောဒီချက်ကိုမမေ့ပါနဲ့။မဆိုင်မတော်တိုက်ခိုက်မှသာအဖြစ်စီခံရမှုကကျွန်ုပ်တို့လွန်မြောက်နိုင်မဲ့နယ်မြေဟာတေးရှင်ရေးဖြစ်နေတဲ့နယ်မြေပါပဲ။ Ziff Davis ကုမ္ပဏီအပေါ်သူ့ရဲ့အောင်းနိုင်မှုနဲ့အခန်းနှစ်မှာဖော်ပြခဲ့တဲ့နောက်ဆက်တွဲထိခိုက်နစ်နာမှုနဲ့ပတ်သက်ပြီး Felix Dennis ကရှင်းပြသူတွေကိုကျွန်တော်ပေးခြင်းတဲ့အကြံကတော့သင်ဟာကိုယ့်ထက်ပိုကြီးတဲ့ပြန်ဘက်ရဲ့နယ်မြေမှာတိုက်ချင်တယ်တိုက်တဲ့နယ်ဆိုတာကိုအမြဲတမ်းသိကြနေအောင်လုပ်ဖို့ပါပဲသူကတင့်ကိုဝယ်ယူတင်ဖိုက်ဖို့စိတ်ဆောနေပြီဆိုရင်တင့်ရဲ့မျက်ခင်းပေါ်မှာသူ့ရဲ့တင်ကားတွေရောက်လာအောင်တန်နှိတ်ထန်ထားချတာပါသူ့ကိုတင်ခွင့်ပြုတင်ပြုရပါမယ်မှန်ကန်တဲ့ဈေးနှုန်းနဲ့တော့ဖြည့်ရမှာပေါ့လို့ကောက်ချက်ချခဲ့ပါတယ်ပိုပြီးတင်ငယ်တဲ့လုပ်ငန်းလုပ်ကိုင်းသူတွေအတွက်ဒန်နစ်ကတင့်ရဲ့ပြိုင်ဘက်ဟာတင့်ထက်ပိုပြီးတင်ငယ်မယ်ဆိုရင်သူ့ကိုငှားရမ်းဖို့ဒါမှမဟုတ်ဝယ်ယူဖို့ဒါမှမဟုတ်သူ့နဲ့လက်တွဲလုပ်ဖို့ကြိုးစားပါသူကသဘောထားမပြောင်းလဲဘူးဆိုရင်ကြီးမားတဲ့ထိုးနှက်မှုနဲ့သူ့ကိုချိန်မုံဖြစ်ပါအဲ့ဒီလိုလုပ်လို့ဖြစ်မှာမဟုတ်ဘူးဆိုရင်သူ့နဲ့မိတ်ဆွေဖြစ်အောင်လုပ်ပြီးရှုပ်ထွေးတဲ့အရာမှလုပ်ငန်းကြီးတွေကိုအတူတူပူပေါင်းဆန့်ကျင်ပါဒါပေမဲ့ကြားမီးတွေကိုတော့တွားပြီးမစွဲပါနဲ့သင်ချမ်းသာခြင်းနဲ့ဆိုရင်ပေါ့လို့အကြံပေးပါတယ်ဘယ်ချိန်မှတိုက်ပွဲဝင်ပြီးဘယ်ချိန်မှတိုက်ပွဲကိုရှောင်ရမယ်ဆိုတဲ့မျှော်မြင်ရှိတဲ့မှကြောက်တင်ဆက်တက်မှုတစ်ခုကိုစွန်စုကကျွန်တော်တို့ကိုပေးထားပါတယ်။အဲ့ဒါဟာလေအသေးစားစီးပွားရေးလုပ်ငန်းခေါင်းဆောင်တွေအတွက်ပြည့်ညတ်တော်တစ်ခုတစ်ခွဲဖြစ်ပါတယ်။အကျိုးမြတ်တစ်ခုကိုမမြင်ရဘဲမလှုပ်ရှားပါနဲ့။တစ်ခုခုကိုရစရာမရှိဘဲတင့်ရဲ့စစ်တီတွေကိုအသုံးမပြုပါနဲ့။အချိန်တွေကတည်ရရှိရမဟုတ်ဘဲမတိုက်ခိုက်ပါနဲ့။တိုက်ပွဲဟာဘယ်ချိန်မှအမျက်ထွက်မလဲဆိုတာကိုသိဖို့အတွက်ခိုင်မာအားကောင်းတဲ့စစ်ဗိုလ်ချုပ်တယောက်အသုံးပြုတဲ့ထုံးထွင်းညာနားလည်သဘောပေါက်မှုနဲ့ချုပ်တီးမှုရဲ့ထုတ်ထိတ်ကိုအထက်မှာဖော်ပြခဲ့တဲ့စာပိုက်ထဲမှာကျွန်တော်တို့သိရပါတယ်။မကောင်းတဲ့အခြေအနေတစ်ခုတည်းကထွက်လန်းကိုဘယ်လိုဖော်ထုတ်မလဲဆိုတာနဲ့ပတ်သက်တဲ့လမ်းညွှန်ချက်ကိုဒီနေရာမှာစွန်စုကပေးထားပါတယ်။
ကျွန်ုပ်တို့တိုက်ပွဲမဖြစ်ခြင်းရင်ကျွန်ုပ်တို့ကမြေကြီးပေါ်မှာစီကလေးတစ်ချောင်းဆွဲယုံဆွဲပြလိုက်ရင်တော့သူတို့ကတိုက်မှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ကျွန်ုပ်တို့ကသူ့ရဲ့လှုပ်ရှားမှုတွေကိုအာယုံပြောင်းပြီးလိုက်လိုပါပဲ။ Dyson Inc. ဥရောပနောက်ပိုင်းကိုသွားခဲ့တုန်းကလန်ဒန်ပါရီနဲ့အီတလီမှာတန့်စင်ကန်းတွေတုံးခဲ့တာကိုကျွန်တော်မှတ်မိနေပါတယ်။အဲ့ဒီလိုတုံးတဲ့အခါတိုင်းမှာလဲအားကောင်းပြီးထိရောက်တဲ့လက်ချောက်ခံကြိယာကိုအံ့ဩခဲ့ရပါတယ်။တကယ်တော့ဒါရီဟာတာရှိခန်းနဲ့အတင်းကြီးမှုကိုဖြစ်ပေါ်စေတဲ့အရာတွေဖြစ်ပါတယ်။တင်တော်တဲ့အချိန်တိုင်းတာတစ်ခုအတွင်းမှာဖောက်တဲ့တယောက်ရဲ့လက်ကိုအမှန်တကယ်ခြောက်သွောင်းအောင်လုပ်ဖို့နီးပညာကိုဘာကြောင့်ဘယ်သူကမှအကြံမရခဲ့တာလဲဆိုတာကိုကျွန်တော်သိကျင်နေခဲ့တာနှစ်အတော်ကြာခဲ့ပါပြီ။ကျွန်တော်ဟာတန့်စင်ကန်းတကားတွေဘောကလက်ကင်တွေနဲ့ထိရတာကိုမနစ်မြို့တဲ့အတွက်ကြောင့်လက်တုပ်တ िश ူစက်ကူကိုမကြကနာတုံပါတယ်။ဒိုင်ဆန်ကတီထွင်လိုက်တဲ့ Air Blade ကိုတွေ့ရတဲ့အခါကျွန်တော်ဘလောက်ပျော်သွားမလဲဆိုတာကိုစဉ်းစားကြည့်ပါ။ဘန်ကာရွက်တွေအပြင်ဘက်မှာထွက်မနေတဲ့အဲ့ဒီဘန်ကာဟာစက္ကန့်40အစား10စက္ကန့်တွင်လက်ကို60ပြီးတုံးရတဲ့စွမ်းအင်ကိုလည်း၄ပုံတစ်ပုံလောက်တတ်တာစီပါတယ်။နောက်ဆုံးတော့အမြန်နှုံးကအရေးကြီးပါလေ။လွန်ခဲ့တဲ့ဆယ်စုနှစ်တုန်းကအမျိုးသားတွေရဲ့အခန်းထဲမှာလက်မုတ်ဆက်သုံးတာကို Jerry Seinfeld ကလက်မုတ်ဆက်သုံးတာကိုကျွန်တော်ကြိုက်တယ်လို့ပဲပြောရမှာပါ။အဲ့ဒါကိုသုံးတာဟာအချိန်ကုန်နည်းနည်းကလေးပိုကြာသွားစေပါတယ်။ဒါပေမဲ့ယွန်စရာအနှံ့ဆိုးရှိတဲ့အခန်းတစ်ခန်းထဲကိုခမည်းရောက်နေတဲ့အခါအဲ့ဒီထဲမှာကြာနေတဲ့လောက်ကြာကြာခမည်းနေချင်ပါပဲလို့ကျွန်တော်ထင်ပါတယ်လို့တယောပြီးပြောခဲ့ပူပါတယ်။စီးပွားရေးလုပ်ငန်းရှင်အများစုဟာအခက်အခဲတွေကိုအနိုင်ယူခဲ့တဲ့အတော်စိတ်ဝင်စားစရာကောင်းတဲ့ဇလန်းတွေရှိပါတယ်။အဲ့ဒီအထဲမှာစာဂျိမ်းစ်ဒိုင်ဆန်ရဲ့ဇလန်းကတော့တီထွင်သူတယောက်ရဲ့ကြီးကျယ်ခမ်းနားတဲ့အောင်မြင်မှုဇလန်းတစ်ခုပါပဲ။သူဟာစမ်းသပ်မှုပေါင်း 9,126 ခုကို15နှစ်ကြာအောင်လက်တွေ့လုပ်ကြည့်ခဲ့ပြီးနောက်ဆုံးမှာဖုံဆုပ်ဆက်ရဲ့အခြေခံသဘောတရားတစ်ခုကိုရခဲ့ပါတယ်။အဲ့ဒါဟာအင်မတန်စစ်မှန်တဲ့အသေးပဲနဲ့အောင်မြင်ခဲ့တဲ့အတွက်ဒီနေ့ဆိုရင်သူဟာအင်္ဂလန်ရဲ့အချမ်းသာဆုံးပုဂ္ဂိုလ်တွေထဲမှာပါဝင်နေပြီးဝင်းဝေးရအမေရိကန်နိုင်ငံမှာအယောင်းရဆုံးဖုံဆုပ်ဆက်တွေကိုဖန်တီးနေပါတယ်။ဒါပေမဲ့ဖန်တီးရှင်အများစုအတွက်တော့အောင်မြင်မှုဟာဆုံးဖြစ်လိုက်တဲ့ကောက်ချက်တစ်ခုမဟုတ်တာသိကြပါတယ်။ဒိုင်ဆန်ဟာသူ့ရဲ့လေးအိတ်မပါတဲ့လွယ်ကူရိုးစင်းတဲ့ဖန်တီးမှုအတွက်သူ့စုထားတဲ့ငွေတွေအားလုံးနှိပါကိုတုံးပစ်ခဲ့ပါတယ်။အောင်မြင်မှုအတွက်ပေးဆက်ရတဲ့တန်ဖိုးထဲမှာကြွေးမြီတွေမကျေနပ်ဖြစ်မှုတွေနဲ့သူ့ရဲ့တီးခြားကြမ်းကျင်မှုတွေအပေါ်မှာအခြေခံပြီးသူ့ရဲ့ယူဆတွေကိုကပ်ဖြင့်ရဖြင့်လုပ်ဖို့ကြိုးစားနေကြတဲ့ကျွမ်းကျင်သူတွေအပြင်တရားစွဲဆိုမှုတွေလည်းပါပါတယ်ဒိုင်ဆန်ဟာရှုံးနိမ့်မှုဘက်ကိုမျက်နှာသက်ပြီးစဉ်းစားပြီးအဲ့ဒီအရာကိုကျောင်းတွေမှာအပါအဝင်ပို့ပြီးချီချူဂုံပြူတင်တယ်လို့ယုံကြည်ထားပါတယ်ဒေသလုပ်ငန်းဖန်တီးသူတွေဟာပြစ်တင်ဝေဖန်မှုကိုကိုင်းတွင်နိုင်စွမ်းရှိဖို့လိုပါတယ်အဲဒါကြောင့်သူတို့ဟာကိုယ့်ကိုယ်ကိုနှိမ်ချမှုတည်ကျင်စိတ်ပြင်းပြမှုစိတ်တက်ကြံ့ခိုင်မှုစမ်းသပ်ကြည့်ဖို့နဲ့အရှုံးကိုရင်ဆိုင်ဖို့လိုလားမှုဆိုတဲ့အရေးချင်းတွေနဲ့လည်းပြည့်စုံရပါလိမ့်မယ်။သူများနဲ့မတူတာတစ်ခုခုကိုလှုပ်ချင်ရင်နောက်ဆုံးတော့ဖြစ်မှာမဟုတ်ဘူးလို့ပြောမဲ့သူတွေအများကြီးကိုတင်ရင်ဆိုင်ရမှာပဲလို့ entrepreneur သတင်းစာကြီးကိုသူကပြောခဲ့ပါတယ်။နေရာတိုင်းမှာရှိတဲ့စမ်းသစ်တည်ထွင်သူတွေဟာသဘောထားချင်းတူကြပါတယ်။ရှင်ပြိုင်သူတွေဟာတဘာဝအားဖြင့်အောင်မြင်တဲ့ဒိုင်ဆန်ရဲ့နောက်ကိုလိုက်လှကြပြီးတခြားအတိတ်ကထုတ်လုပ်သူတွေကတော့လေအိတ်ပါတဲ့သူတို့ရဲ့ကိုယ်ပိုင်ဖုံးဆုပ်ဆက်တွေကိုစပြီးကြော်ညာကြပါတယ်။ဒိုင်ဆန်ကဟူဗာအပါအဝင်ပြိုင်ဘက်တွေကိုဝူပိုင်ခွင့်ချူပေါမှုနဲ့တရားစွဲပါတယ်။ဟူဗာနဲ့ဖြစ်တဲ့အမှုမှာသူ့ကုမ္ပဏီကဒေါ်လာ6တန်းကျော်အနိုင်ရခဲ့ပါတယ်။ဒိုင်ဆန်ဟာအဲ့ဒီနည်းနဲ့မလျှော်တမ်းစမ်းသစ်တည်ထွင်ပြီးရန်သူကိုအငြိမ်မနေအောင်လုပ်ထားခဲ့ပါတယ်။ Priceline Priceline မှာ .com ရဲ့ဝမ်းနိုင်စရာအကောင်းဆုံးဂုံတိတ်ခါကြာစင်းမှုတစ်ခုရဲ့အမှတ်အသားတွေအများကြီးရှိပါတယ်။ဒီကုမ္ပဏီဟာ1998ခုနှစ်မှာအွန်လိုင်းပေါ်ကိုတက်ခဲ့ပါတယ်။အဲ့ဒီအချိန်ဟာကျွန်တော်တို့ရဲ့ဖောက်တယ်တွေအတော်များများပါဝင် .com တမတွေအများကြီးကရှိသမျှတော်တွေအားလုံးမှာမျိုးစားကောင်းတဲ့နေရာတွေရောမကောင်းတဲ့နေရာတွေမှာပါတစ်ပင်တွေဂုံလိုက်ဆိုင်ပြီးသူတို့ရဲ့ငွေတွေအားလုံးကုန်ခန်းသွားတဲ့အချိန်ဖြစ်ပါတယ်။ Priceline ရဲ့ကိုယ်စည်းနှုန်းကိုရွေးပါဆိုတဲ့လေရင်နဲ့မှဝန်ဆောင်မှုကိုလုပ်ပြီးဗန်းပြမှုတွေမြင့်တက်ခဲ့တဲ့စောစောပိုင်းမှာအချိန်တွေကိုတင်မှတ်မိကောင်းမှတ်မိပါလိမ့်မယ်။မျက်စုံရဖို့အဝေးကြီးလိုသေးတဲ့အချိန်မှာပဲ .com ကဒက်စီပြည့်တဲ့လုပ်ငန်းတွေ၊ကုန်စည်ဆိုင်တွေ၊အာမခံလုပ်ငန်းတွေ၊အပေါင်းဆိုင်လုပ်ငန်းတွေ၊နယ်ဝေးဖုန်းခေါ်ဝန်ဆောင်မှုတွေနဲ့ကားအသေးရောင်းချရေးလုပ်ငန်းတွေတဲ့ကိုခြေထွင်ခဲ့ပါတယ်။ဒီလိုစပြီးလုပ်ခဲ့တဲ့လုပ်ငန်းတွေအကြီးအကျယ်မအောင်မမြင်ဖြစ်ခဲ့တဲ့အတွက် Priceline ဟာ
1999ခုနှစ်မှာဒေါ်လာ 1.1 ဘီလီယံအရှုံးပေါ်ခဲ့ပြီး2000ပြည့်နှစ်မှာတော့သူ့ရဲ့အစုရှယ်ယာတစ်ခုတန်ဖိုးဟာ954ဒေါ်လာကနေ9ဒေါ်လာအထိကျဆင်းသွားခဲ့ပါတယ်။ဒါပေမဲ့ price line ရဲ့ခရီးဟာအဲ့ဒီမှာဆုံးမသွားသေးပါဘူး။ Jeffrey White ကိုအကြံပေးရရှိချုပ်ကနေ CEO အဖြစ်ယာရုတွင်းပြလိုက်တဲ့2002ခုနှစ်မှာနောက်တစ်ကြော်ပြန်ဆခဲ့ပါတယ်။ White ဟာ price line ကို2002ခုနှစ်မှာဒေါ်လာ19တန်းရှုံးနေရက2011ခုနှစ်မှာဒေါ်လာ 1.1 ဘီလီယံအမြတ်ပေါ်အောင်ဆွဲတင်ခဲ့ပြီး Fortune Magazine ကြီးရဲ့ American နိုင်ငံမှာတိုးတက်မှုအမြန်ဆုံးကုမ္ပဏီစီးရင်တဲ့ကိုပါအောင်လုပ်ခဲ့ပါတယ်။အရင်တုန်းကကျဆင်းမှုတွေနောက်ထပ်ကျဆင်းမှုတွေရှိခဲ့ပေမဲ့ price line မှာရှိတဲ့အေးအမပိုင်ဆိုင်မှုတန်ဖိုးအလုံးဟာအထူးကောင်းတဲ့ brand share တန်ဖိုးပဲဖြစ်ပါတယ်။အဲ့ဒီလို share တန်ဖိုးတွေကောင်းခဲ့တာဟာအဓိကအားဖြင့် William Shatner နဲ့ကုမ္ပဏီတွဲဖက်လုပ်ကိုင်ခဲ့တဲ့ TV ကြော်ညာတွေကိုလူကြိုက်များရေပန်းစားခဲ့လို့ပဲဖြစ်ပါတယ်။ရှက်တနာဆိုတာဘယ်သူလဲဆိုတာကိုတင်းတေးသေးသေးမသိရင်တော့ဆမ်မြွေအကြောင်းဒါမှမဟုတ်ဘာဘွန်ပါတဲ့အခန်းတွေကိုမဖတ်ရသေးလို့ပဲဖြစ်ပါတယ်။ယိုရင်းကျဆင်းနေတဲ့ price line ကိုဆွဲတင်ဖို့အတွက် White ဟာသူ့ရဲ့ဆောင်ပေးမှုကိုခီးတွားလုပ်ငန်းစီပြန်ပြောင်းပြီး Hotel Booking လုပ်ငန်းလေးကိုချဲ့ထွင်ဝင်ရောက်ခဲ့ပါတယ်။ price line ဟာသူ့ရဲ့ပထမဆုံးအမျက်ကို2003ခုနှစ်မှာရခဲ့ပေမဲ့မန္တလေးပြောင်းလဲမှုကတော့ဗြိတိန်နိုင်ငံနဲ့နယ်သာလန်နိုင်ငံတွေမှာဟိုတယ်တွေကို booking လုပ်တဲ့ website နှစ်ခုကိုကုမ္ပဏီကဝယ်ယူသိမ်းသွင်းခဲ့တဲ့2004ခုနှစ်နဲ့2005ခုနှစ်မှာဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။ price line ရဲ့ကြီးထွားတိုးတက်မှုအများစုဟာအဲ့ဒီဝယ်ယူမှုနှစ်ခုကြောင့်ဖြစ်ထွန်းခဲ့တာဖြစ်ပြီးစတော့ဈေးကွက်မှာအောင်မြင်မှုကအဲ့ဒီဝယ်ယူမှုတွေကိုအင်တာနက်သမိုင်းမှာအကောင်းဆုံးဝယ်ယူမှုဇာတ်လမ်းတစ်ပုဒ်အဖြစ်အောင်လုပ်ပေးခဲ့ပါတယ်။online ခီးသွားဝန်ဆောင်မှုလုပ်ငန်းတွေအတွက်ဥရောပဈေးကွက်မှာတိုးတက်ဖို့အရေးပါတဲ့နေရာရှိနေတဲ့အတွက် price line ဟာအခုဆိုရင်အာရှကိုလည်းဝင်ရောက်စွန့်စားလုပ်ကင်နေပါပြီ။နားဆင်ပြီးခဲ့ကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။နောက်ထပ်ပိုင်းဒီမှာပြန်လည်ဆုံတွေ့ကြမယ်နော်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ။